ရွှေဦးတောင်၏အထုပ်ပတ်တိအကျဉ်၁၇မိနစ်ဆရာကြီးရွှေဦးတောင်1889 1983ကာမဂုဏ်ရင်မူးပြီးအကြီးအကျယ်ဇိမ်ခံမှုကြောင့်တည်တင်းတိထိုက်တော်အမှန်တရားကိုသိအောင်မကြိုးစားဘဲကျွယ်ဝတတ်တဲ့ကျွယ်ဝအောင်လိုအပ်သည့်နှစ်ပင်ထပ်ထပ်မောပြီးတဘွားကုံဆုံးသွားသူများလည်းဒုနဲ့ဒေရှိကြသည်ရောင်ရဲလွယ်ခြင်းသည်မြတ်တော်ဥစ္စာမြည်ဤဟုဗုဒ္ဓဟောတော်မူလေရှိဗုဒ္ဓသည်ညာနုအပ်တော်အရေးချင်းတို့ကိုဥစ္စာဟု၍ဟောတော်မူလေရှိဥစ္စာပစ္စည်းကိုလူခိုးနိုင်တော်လဲအရေးချင်းကိုညီတို့မြမခိုးနိုင်ကြထို့ကြောင့်ရှင်ငွေပစ္စည်းတဲ့ပင်ပို၍ခိုင်မြဲစွာပိုင်ဆိုင်တော်ဥစ္စာဖြစ်လာတော်သည်ဝိပဿနာလုပ်ငန်းစစ်မှန်ခဲ့လျင်နမိတ်ဟု၍ထင်သည်မရှိဤတို့ဖြစ်သွားသည်ထို့တို့ဖြစ်သွားသည်ဘလောက်ကြကြလက်သွားသည်ခေါ်မရအောင်ဖြစ်သွားသည်ဘာတွေမြင်ရသည်ဟုတော့အချင်းရမျိုးကိုအလိုမရှိနာယုတ်တည်းဟုတော့လောကနှင့်ပတ်သက်၍ထူကယ်တော်ညံဖြစ်ပေါ်ခြင်းများတာရှိပေသည်ထူကယ်တော်ညံဟူဒီမှာလဲယခင်ကအထင်မှားတွင်နှင့်စန့်ကျင်ဘက်ပြောင်းပြန်မြင်သွားသည့်ညံကိုဆုလိုသည်မန္တလေးမြို့ဓာတန်ရက်ကွက်တွင်အဖဦးအေယာအမိတော်ရွှေတို့မှ24ရက်ဆယ်လ1889တွင်မွေးဖွားသည်အမည်ရင်းမှာဥဖေသိန်းဖြစ်သည်လင်းနှစ်သားအရွယ်တွင်မန္တလေးမြို့ဗုဒ္ဓဘာသာသီလရှင်ကျောင်း၌ပညာသင်ကြားသည်ထို့နောက်လူကျောင်းဘုန်းကြီးကျောင်းအေဘီယံကျောင်းများတို့အဆင့်ဆင့်ပြောင်းရွှေ့ပညာသင်သည်1908ခုနှစ်တွင်ကလကတာတက္ကသိုလ်အသိအမှတ်ပြု Entrance ဆံမေးပွဲကိုအောင်မြင်သည်စာဖတ်ဝါရဏအလွန်ပါသည်ကဘာကျော်အင်္ဂလိပ်ဝတ္ထုများကိုဆွဆွလန်းလန်းဖတ်ရှုခဲ့သည်အင်းအောင်၃ချိန်ပြုခဲ့သည်ကျောင်းဆရာတစ်တော်စီရေတော်လိုက်စီရေအက်ဒီတာဂျာနယ်တွဲဘက်ထုတ်ဝေသူသတင်းစာတိုက်စက်ခရီသီရီဘာရပြန်ဆရာအက်ဒီတာချုပ်စာရေးဆရာစတ္တိဘဝများတွင်ကျင်းလည်ခဲ့သည်အသက်26နှစ်အရွယ်၈ရက်9လ1955ညတွင်ရန်ကြီးအောင်ဝတ္ထုကိုပထမဆုံးရေးသည်ဝတ္ထုရှည်50ကျော်ဝတ္ထုသို300ကျော်ကိုစီလျော်အောင်မိញမ်းပြု၍၎င်းဓာတ်ရိုက်မြန်မာပြန်၍၎င်းရေးသားခဲ့သည်ဘာသာရေးအထွေထွေဘုဒ္ဓတခီးတော်မှတ်တမ်းကိုရေးထုတ်ပတ်သည့်ကျမ်းမာရေးနှင့်ကြီးပွားရေးစာအုပ်များကိုလည်းပြုစုခဲ့သည်ကမ္ဘာငြိမ်းချမ်းရေးကွန်ဂရက်မြန်မာနိုင်ငံကိုယ်စားလှယ်အဖြစ်တရုတ်နိုင်ငံဆိုဗီယက်နိုင်ငံများတို့ရောက်ရှိခဲ့သည်တရားနှင့်ပတ်သက်၍စာရေးဆရာပေါ့ဆအရွယ်၌လူသေးတော်လဲနာမည်မသိဘဲကြံ့ကျင်အောင်ကြိုးစားမိဟုသောယူမန်းချက်ရှိခဲ့ဘူး၏အသက်35နှစ်အရွယ်တွင်တတိပဌံကျမ်းကိုဖတ်ရသည်မှစ၍အထက်ပါယူမန်းချက်ကိုဆွန့်လွတ်ပြီးဤဘဝတွင်မက်ဖို့ရရမည်ဟုသောရည်မှန်းချက်တို့ကူးပြောင်းသွားတော်သည်မိမိစိတ်ကိုအထုထိတ်တို့ရအောင်တရားအစဉ်မြင့်မြင့်ရအောင်ကြိုးပမ်းအားထုတ်ပြီးအောင်မြင်သောအခါယုံကြည်သူများအားနီးလန်းညွန်ပြရန်ဖြစ်သည်35နှစ်အရွယ်တွင်ခုနှစ်ရက်အဋ္ဌံဖြင့်တရားထုတ်ခဲ့သည်၅ရက်မြောက်သောနေ့တွင်တက္ကဒိဋ္ဌိကွာပြီးဟုကိုယ့်အကိုထင်ယုံများမကလူပေါင်း၌မနေနိုင်တော့ပြီဟုယူဆကားတာမယာစွန့်ပြေး၍ယဟန်ပြုခဲ့သည်ယဟန်ပေါင်တွင်အာတော်တရားကုန်ခန်းနေသည့်အယုကြည်ကြည်အေခန်းခန်းဆက်လက်အားထုတ်ရန်ဖြစ်သည်ထို့သောတောရကျောင်းတစ်ကျောင်းတွင်ငှက်ဖြားဖြား၍မိဘများ၏တောင်းပန်ကြရ52ရက်နှစ်ပင်လူဝေလဲကြရသည်ထို့သောတနေ့တွင်မိမိ၏အဓိဋ္ဌာန်အတိုင်းဆက်လက်အားထုတ်ရအောင်မည်ဆိုသောကိစ္စကိုမူအနည်းတရမြမမေ့ခဲ့ကြည်မြတ်တရားဖို့တရားများမြမပြည်၌အထူးပြန်လဲခေတ်စားလာသည့်1948မှစ၍တရားထုတ်ဤမျိုးစုံကိုစံတက်အားထုတ်ခဲ့သည်တရားကိုနှစ်ပေါင်းများစွာအားထုတ်ခဲ့ရာတွင်ပြတ်တောင်းပြတ်တောင်းနှင့်ကြိုးစားအားထုတ်ခဲ့သောနှစ်ပေါင်း20ကျော်ခပ်ပြင်းပြင်းအားထုတ်သောနှစ်ပေါင်း59နှစ်တစ်ကြိမ်နှင့်ရက်သက်တစ်ပတ်မြတ်ပြင်းပြင်းထန်ထန်ကြီးအားထုတ်သောရက်သက်တစ်ပတ်ပေါင်း20ပတ်ခန့်မြတ်ကြာခဲ့သည်အသက်62နှစ်အရွယ်1952ခန့်လောက်မှစ၍ဖျားဟောတော်မူခဲ့တော်တရားဓမ္မနှင့်ပတ်သက်၍လူရင်းကိုကြည်ကျင်းနဲ့နဲ့ရိပ်မိလာသည်နှလုံးပူလောင်စေမည်ဒုက္ခဒေါမနတဝေဒနာမျိုးကိုတမနှစ်အတွင်းမောင်းနှင်ဖယ်ရှားနိုင်လာသည်တရားနှင့်ပတ်သက်၍အစတွင်ငါရှာခြင်းအလုံးနှင့်စိတ်ဓာနုပတနာခေါ်မိမိစိတ်ကိုစောင့်ကြည့်ခြင်းတို့ကိုဒါလောက်ခဲ့ရာမှကိုစမ်းထုံးဖတ်ပြသည့်ဒိဋ္ဌိဒိဋ္ဌမတ်တဲ့ကျင့်စဉ်ကိုကျမ်းနာရသည့်နေမှာဆ၍၎င်းကျင့်စဉ်ကို
အလေးပေးအားထုတ်ခဲ့သည်ဖယားစုပန်သူအများစုအကြောင်းဖယားစုပန်ဆိုတော့လူဖြစ်စေယဟန်ဖြစ်စေတွေ့တိုင်းဆွေးနွေးကြည့်ရာနိဗ္ဗာန်အကြောင်းတည်တည်ချာချာနားမလဲခြင်းဖယားစုပန်လဲတန်ရာလဲရမည်ဖယားစုမပန်လဲတန်ရာလဲရမည်အတူတူဖြစ်၍ဖယားစုပန်လိုက်ကြခြင်းအကြောင်းနှင့်အကျိုးကိုပင်ရှင်းရှင်းပြပြမသိပါပဲနှင့်ပညာဓိကဖယားစုပန်သည်ဟုပြောတတ်ကြခြင်းတို့အပြင်အချို့လူများကဖယားစုပန်တယောက်ဖြစ်ခြင်းကြောင့်တရားထုတ်ခြင်းအလုပ်သည်ကိုယ်နဲ့မဆိုင်ဘူးဟုပြောကြခြင်းများကိုပင်တွေ့ကြုံခဲ့ရ၏တရားဆောင်ပါဆောင်များရေးခြင်းနှင့်ပတ်သက်၍တရားဓမ္မကိုဆက်လက်အားထုတ်ပြီးဘရကုံခန်းသောအစဉ်တန်းတို့ရောက်ခါမှရေးမည်ဟုပြဋ္ဌာန်းထားတော်လဲ1ကွန်မြူနစ်ဟုအထင်မှားပြီးဖမ်းချုပ်နှိပ်စက်ခံရခြင်းထောင်ထဲတွင်လေးလနှင့်22ရက်နေရပြီး1956အောက်တိုဘာလတွင်ပြန်လွတ်လာသည်ထောင်ဤတဘောကိုနားလည်လာပြီးနောက်ထောင်သည်ကျောင်းမဲ့ဖွယ်ရာဌာနကြီးမဟုတ်ဟု၍မြင်လာခဲ့သည်2ဖျားတရားနှင့်ပတ်သက်၍အထင်မြင်သေးခံရခြင်းတို့ကြောင့်မခံကျင်စိတ်ဖြင့်ရေးသားတင်ပြခြင်းဖြစ်သည်1959မတ်လမှစ၍လောကုတ္တရာရေးရာဆောင်းပါးများပျော့ပျော့ကြီးရေးသားလာခဲ့သည်အရသာအရှိဆုံးအမြင့်ရှက်ဆုံးအာရပါရရေးသားထားသည့်တရားဆောင်းပါးများသည်အယူဆအမှားအချို့ပါရှိတော်လဲမိမိအားထုတ်၍သိမြင်ရသောတရားတဘာဝကိုလူများနားလည်တဘောပေါက်အောင်ဖော်ပြနိုင်မှုကြောင့်ညှော်လင့်တည်တဲ့ပုံမအောင်မြင်လာခဲ့သည်လောကုတ္တရာမတ်တိုင်ဆရာကြီးရွှေဦးတောင်၏လောကုတ္တရာစာပေများသည်နိဗ္ဗာန်ဆိုဒီမှာဘယ်တို့နည်းဟုအချောက်တိုက်ဗလာတက်တဲ့ရောယမ်းမန်းစသည့်အတွေးခေါ်အမျိုးအစားမဟုတ်ဘဲကိုယ်တိုင်တည်တည်ချာချာကျင့်ကြံအားထုတ်ပြီးကိုယ်တွေ့ကြုံရသည့်အဖြစ်အပျက်အချင်းအရာများပေါ်တွင်အခြေတည်ကလွတ်လပ်စွာတွေးခေါ်သင်ပြထားသည်အစဉ်အလာဆိုတိုင်းလက်မခံဘဲလွတ်လပ်စွာကိုယ်ပိုင်ဉာဏ်ဖြင့်နှိုင်းချိန်ဆုံးဖြတ်ရသည့်ဆက်ဖက်ပြည့်တတ်များအတွက်အထူးရည်ရွယ်သည်မိယိုးဖလာယူဆအချို့ကိုတော်လန်ကရဲရဲစဉ်းစားပြီးရဲရဲကြီးဖော်ထုတ်ရေးသားထားသည်1ရေးလိုသောအကြောင်းအရာကိုကောင်းစွာနားလည်ခြင်း2အချက်ကျကျရေးတတ်ခြင်း3တင့်တော်သောစကားလုံးကိုရွေးချယ်တတ်ခြင်း4ကြံ့ခိုင်ကြည်လင့်သောဝါကျမျိုးတိဆောက်တတ်ခြင်းတို့ကြောင့်လောကုတ္တရာစာများသည်သူဤလောကီစာများကဲ့သို့ပင်ခွန်အားရှိသောစာများဖြစ်ကြသည်ငယ်ရွယ်နုနယ်စဉ်အခါကပျော့ပျော့နေခြင်းတတ်၍လူစုံတယောက်ဖြစ်ခြင်းသည့်အတွေ့လောကီအရှုပ်ထွေကိစ္စပေါင်းစုံနှင့်အချိန်ကုန်ခဲ့တော်လဲအချိန်တန်သောအခါတတိတရားရ၍ဖျားရှင်ဟောပြတော်မူခဲ့သည့်ကျင့်စဉ်များအရမိမိစိတ်ကိုစောင့်ကြည့်ကထိမ့်သိမ့်မေးသည့်အလေးအကျင့်မိုင်းကာချာပြုလုပ်ခြင်းကြောင့်ကျန်းတက်စရာများပင်ဥကောင်းကုတ်ကြရသည့်လောကုတ္တရာရေးဆိုင်ရာကျမ်းတစ်စောင်တစ်ဖွဲ့ပြည့်စုံနိုင်ခဲ့ခြင်းဖြင့်မြန်မာပြည်ဗုဒ္ဓဘာသာတွင်အမတ်ထင်ရင်အောင်ဆွမ်းဆောင်နိုင်ခဲ့သည်အသက်83နှစ်အရွယ်10ရက်8လ1983တွင်မန္တလေးမြို့၌ကွယ်လွန်သည်ဆရာကြီးရွှေဦးတောင်၏စိတ်တဘာဝအကြောင်းတိမခန့်တတ်ခြင်းစိတ်တူခြင်းစံကျင်ဘက်တဘာဝနှင့်တွေ့သည့်အခါစိတ်ဆိုးလွယ်တတ်ခြင်းသည်ဟုသောမကောင်းသည့်ညင်ဆိုးများရှိသည်လူမှုဆက်ဆံရေးညံ့ဖြင့်သည်လူများနှင့်ဆက်ဆံရသောအလုပ်ဟုသမျှ၌အောင်မြင်မှုမရရှိခြင်းအယူသီးခြင်းနည်းပါးသည်တဘာဝကြကြရှင်းရှင်းပြတ်ပြတ်စဉ်းစားတတ်သည်ယူသားခြင်းဖြောင့်ဆင်းခြင်းသစ္စာအမှန်တရားကိုမြတ်နိုးခြင်းစိတ်ဓာတ်ရှိသည်သူတစ်ပါးလူများစုနှင့်မတူကျင်သောစိတ်ထားရှိသည်ထို့ကြောင့်လည်းတရားရခြင်းဖြစ်သည်ဖခင်ဘက်မှအမွေရခဲ့သောကြောက်တတ်သည့်စိတ်ဓာတ်ခံကိုကြိုးစား၍နောက်ပိုင်းတွင်တရားနှလုံးတွင်း၍ပြောက်ကင်းအောင်ဖြည့်ဖြောက်နိုင်ခဲ့သည်သူတစ်ပါးကိုမနစ်နာစေသည်မြကာလပတ်လုံးတာမန်လူများ၏ကဲ့ရဲ့ခြင်းကိုမကြောက်ဖဲလှုပ်ချင်ရလှုပ်ခဲ့သူဖြစ်သည်တို့တော့တသက်တာတွင်မိတို့အားမြရံညိုးထားပြီးထိခိုက်နစ်နာစေလိုသောရည်ရွယ်ချက်ဖြင့်ထိုလူတို့ပျက်စီးရပျက်စီးကြောင်းကိုကိုဖြင့်ပြုလုပ်ခြင်းနှုတ်ဖြင့်ပြောဆိုခြင်းစိတ်ဖြင့်ကြံစည်စိတ်ကူးခြင်းမျိုးမရှိခဲ့ဘူးခြင်းကိုတစ္ဆာဆိုဝင်သည်တဘာဝကိုစံငိမ်ထားပြီးကိုပိုင်ဉာဏ်ဖြင့်စင်စားဆုံးဖြတ်တတ်သည်စိတ်ထက်ကမပါပဲဟန်ဆောင်ရလင်ညာရတော့သီလယူဥပုသ်ဆောင်ခြင်းမျိုးကိုအလိုမရှိသည့်ဖြင့်ဝါတွင်များ၌ဥပုသ်တည်းတည်းမှန်မှန်မဆောင်တတ်စိတ်ပါတော့အခါမှဆောင်တတ်သည်ပေကံဆွံ့ကြခြင်းကိစ္စမျိုး၌လည်းစေတနာရှိမှလှုပ်ချင်သည်ပကတနာကိုရည်ရွယ်၍မလှုပ်ချင်တတ်ကြီးကြီးတက်အောင်ကျွဲဝါတော့အဖြစ်မျိုးကိုတောင်းတခြင်းမရှိမရှိမရှားအဖြစ်မျိုးလောက်တာအလိုရှိသည်လ
ူတိုင်းလူတိုင်းသည်ကိုယ်လောကကိုကိုယ်စိတ်ဖြင့်ဖန်ဆင်းရရှိသည်ဟုသောဖျားဟောအမှန်တရားတိုင်းသူစိတ်ကသူ့ဘဝကိုဖန်တီးခဲ့သည်ပျော်ပျော်နေခြင်းတတ်၍လူစုံတယောက်ဖြစ်ခြင်းတော်လဲစုံယုံမြတ်တာစုံခြင်း၍လွန်ကျူးခြင်းတတ်သောဝါရဏမရှိသည့်ဖြင့်အသက်ရှင်ခြင်းဖြစ်သည်တို့တော်စုံခြင်းသည့်ကိလေသာဝါရဏကိုတရားနှလုံးသွင်း၍စောစောစီးစီးချိန်မုံပစ်ပြီးမိမိ၏အရေးချင်းအလုံးကိုရဂုတ်တရားကြီးရဘဲတွင်သာတဆိုင်မတ်မတ်အသုံးချခဲ့ပါကယခုတည်းအထုတာလွန်သောအောင်မြင်ခြင်းအစစ်ကိုရရှိမိမှာအမှန်မင်းဖြစ်သည်